မင်္ဂလာပါဒီနေ့ကတော့တကောတော့စပင်းထွက်စီရင်နေဖြစ်ပါတယ်လာမခွေးလိုက်ဆွဲလို့အတက်ကိုဘလို့ရောက်လို့ရောက်သွားမှာကိုမသိဘူးတော့ကိုရနိုင်ငံရဲ့ရှင်မြတ်တော့ဘာဝလမ်းကြောင်းလေးကိုလေ့လာခြင်းနဲ့ဆိုရင်ဒီဗီဒီယိုဖိုင်လေးကိုကြည့်နိုင်ပါတယ်ပြီးတော့ပုံမြင်လေးလည်းနားထောင်လို့ရအောင်ထည့်ပေးထားပါတယ်ပုံမြင်ဖတ်ပြတဲ့အတမန်ရှင်ကို credit ပေးပါတယ်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် channel ကနေဒီကနေ့သူရိန်နေမင်းနဲ့ဆန္ဒလာမင်းဆိုတဲ့ကိုကြီးရပုံမြင်ရွက်ပြက်ကလေးကိုဖတ်ပြပေးတော့မှာဖြစ်ပါတယ်တခါတော့ကအင်မတန်ဆင်းရဲတဲ့မုတ်ဆိုးမမိန်းမကြီးတူမှာတားတယောက်နဲ့တမိတယောက်ရှိတယ်သူတို့တားမိတွေဟာလူတို့မနီးလာတဲ့တောင်ကြားတစ်ခုမှာတေလုံးအင်းလေးနဲ့နေထိုင်ကြတာဖြစ်တယ်တနေ့နဲ့ဆော့ဆော့မှာတော့မိခင်ဖြစ်သူကကလေးနှစ်ယောက်ကိုတေးတေးချာချာမှာတယ်တားတဲ့တမိတို့ရေအမေကဟိုးတောင်ဆယ်လုံးချတဲ့နေရာကတထေးကြီးရဲ့လူမှာတွားပြီးတော့ကိုကြီးလောက်ကင်ပေးရမယ်ကွယ်အဲ့ဒီလူကပြန်လာရင်တော့တားတို့သမီးတို့စားဖို့အစားအစာတွေယူလာမှာပေါ့ကွယ်အခုတော့အိမ်ထဲမှာပဲကောင်းကောင်းနေရကြနော်အော်တားတဲ့သမီးကိုမှားရအောင်မယ်အခုတလောကြာဆိုးကြီးတကောင်ကတောင်းကျနေတဲ့တဲ့ဒါကြောင့်တားတဲ့သမီးတို့အိမ်ပြင်မထွက်ကြနဲ့သိလားပြီးတော့အဲ့ဒီကြာဆိုးကြီးကလူရောက်ဆောင်ပြီးတော့အိမ်တွေထဲဝင်လာတတ်တယ်ဒါကြောင့်တားတဲ့သမီးကအင်တကားကိုအမျက်ပိတ်ထားနော်ဘယ်ဧည့်သည်လာတကားဖွင့်မပိနဲ့ကြားလားဟုတ်ကဲ့မေမေအမျိုးသမီးကြီးဟာတောင်ဆယ်လုံးကိုကြောက်ကခရီးထွက်ခဲ့ပြီတထေးကြီးရဲ့အင်္ဂီယာစီရောက်တဲ့အခါတထေးကြီးအလိုမှာချွေးဖို့ကိတ်မော့ပုတ်တဲ့အလုပ်စံကြိတ်တဲ့အလုပ်တွေကိုဝိုင်းကိုလုပ်ရတာတနေ့လုံးပါပဲအဲ့ဒီလိုတနေ့ကုန်ပင်ပင်ပန်းပန်းလုပ်ခဲ့ရညနေလေဆောင်ရောအလုပ်ကပြီးသွားတော့တယ်ကဲရှင်ပြချင်းပြန်တော့လေရော့ရှစ်ကလေးတွေစားဖို့ကိတ်မော့တွေယူသွားတဘောကောင်းတဲ့တထေးကတော်ကြီးဟာကိတ်မော့အကြီးကြီးကိုလုံးကိုအိတ်တလုံးနဲ့တေချာထည့်ပေးလိုက်တယ်အမျိုးသမီးကြီးလည်းလာရလန့်တိုင်ပျော်ရွှင်စွာပြန်လာခဲ့တယ်တားနဲ့သမီးတို့စားဖို့ကိတ်မော့တွေအများကြီးရလာခဲ့ပြီတားနဲ့သမီးကတော့ဗိုက်တွေတအားစားပြီးငါ့ကိုမျောနေရှာတော့မယ်အိမ်ရအောင်မြန်ပြန်ပါဒါပေမဲ့ပထမတောင်ကိုစတင်ကြော်ဖြတ်စင်မှာပဲကြာဟင်းတန်ကြီးကိုကြားလိုက်ရတယ်မုတ်တွေထဲထားတဲ့အိတ်ကြီးကိုရင်မပိုက်လေရဲ့အထိတ်ထိတ်အလဲလဲနဲ့ဟိုတီကြည့်နေတော့အလိုလေးကြားကြည့်ပါလားဟာတိတ်လန့်သွားသလားမလန့်ပါနဲ့လေမတက်ကကျုပ်စားတာခံရုံပဲရှိတာပါတာထဲဘားထုတ်ကြီးကိုပိုက်ထားတာလေဗျမွေးလဲမွေးတယ်ဘားထုတ်လဲပြောစမ်းကိတ်မှုထုတ်ပါအော်ဟုတ်လားဗိုက်စာနေတာနဲ့တော့ပဲကျုပ်ကိုကိတ်မှုကျွေးစမ်းမလုပ်ပါနဲ့ရှင်ဟောဒီကိတ်မှုတွေကကျမရဲ့သားနဲ့သမီးတော့ပါသူတို့တနေ့လုံးဘာမှမစားကြရသေးဘူးရှင်အော်ကျုပ်လည်းတနေ့လုံးဘာမှမစားရသေးဘူးကဲကျုပ်ကိုကိတ်မှုမကျွေးရင်တော့ခမည်းကိုစားရလိမ့်မယ်ကြားကြီးကဒေါသတကြီးနဲ့ခေါင်းမလို့လှုပ်လိုက်ရအမျိုးသမီးကြီးလည်းအလန့်လန့်အထိတ်ထိတ်နဲ့ကိတ်မှုတစ်လုံးကိုထုတ်ပေးလိုက်ရတော့တယ်ရော့ကိတ်မှုစားပါရှင်လူကတော့ချမ်းသာပေးပါဟဲဒီလိုမှပေါ့ရှက်လို့စောက်လို့ကောင်းလိုက်တာကိတ်မှုကိုကြားကြီးကအားရပါရစားနေတော့အမျိုးသမီးကြီးဟာတုတ်ချေတင်ပြည့်တွက်ခဲ့ရှာတယ်ဒါပေမဲ့ဒုတိယတောင်ကိုကြော်ဖြတ်နေစင်ပါပဲအလိုလေးဟဲစားလို့ကောင်းလိုက်တာဒါပေမဲ့ဘိုက်မပြေသေးဘူးကိတ်မှုနောက်တစ်လုံးထပ်ပေးအောင်မပေးရင်တော့ခမည်းကိုကိတ်သက်စားရလိမ့်မယ်အဲ့ဒီလိုတော့မလုပ်ပါနဲ့ရှင်ရော့ရှုပါရှင်အဲ့ဒီလိုနဲ့မျိုးသမီးကြီးဟာတောင်တောင်ကိုဖြတ်တိုင်းကိတ်မှုတစ်လုံးပေးရကိတ်မှုကူလုံးစလုံးကကုံသွားတော့တယ်နောက်ဆုံးတမမြောက်တောင်ကိုအပြက်ကြာဆိုးကြီးကပေါ်လာပြန်တယ်ကျမရှင်းကိုပေးဖို့ကိတ်မှုမရှိတော့ပါဘူးကိတ်မှုမရှိလဲလူရှိသေးတယ်လေရှင်ဟဲကျုပ်ကစားပြီးရင်စားကျင်နေတယ်ဗျစားလို့ကိုအာတာမပြေဘူးတီတော့တီတကခမည်းကိုပဲစားရတော့မယ်ကြားကြီးကအမျိုးသမီးကြီးကိုခုံးလိုက်ပြီးတော့ရဲဆက်ကြိုက်တဲ့စားလိုက်တော့တယ်အဲ့ဒီနောက်ကြားကြီးကအမျိုးသမီးကြီးရဲ့အဝတ်စားတွေကိုဝတ်ပြီးတော့အမျိုးသမီးကြီးရဲ့အိမ်စီကိုတွားတော့တယ်တလုံးအိမ်လေးထဲမှာတော့စားလောင်မွတ်သိမ့်နေတဲ့ကလေးနှစ်ယောက်ဟာမေကိုအမျိုးကြီးမျောနေကြရှာတယ်အမေကလည်းညမိုးကြော်နေပြီအခုထိမလာသေးဘူးဘက်ကစားလာပြီလာမပေါ့ညီမလေးရဲ့ခဏလေးဆောင်တော့မေပြန်လာတော့မှာပါကွအဲ့ဒီအချိန်မှာပဲတကားခုတ်တန်ကိုကြားရတော့တယ်
တားနဲ့သမီးရေအမေပြန်လာပြီတကားဖွင့်စမ်းဟေးဟောအမေပြန်လာပြီဝမ်းသာလိုက်တာညီမလေးနေရောအမေအတန်ကအကွက်ကွဲနဲ့တမျိုးကြီးဖြစ်နေတယ်အိုးတားနဲ့သမီးအမေကတနေ့ကုန်အလုပ်ပင်ပန်းနဲ့ပြင်ခရီးလဲပန်းလာလို့ပါကွဒါကြောင့်အတန်တွေနားနေတာပါဒါဆိုအမေရဲ့လက်ကိုရင်းသွင်းမြကလေးနှစ်ယောက်ကတကားကိုနည်းနည်းလေးဟာပေးလိုက်ရာကြာကြီးကတကားကြားတဲ့ကနေလက်တစ်ဖက်ထိုးထည့်လိုက်တယ်ဟာလက်ကြီးကကျန်းလိုက်တာအိုကွယ်တနေ့ကုန်အလုပ်ကျလုပ်ခဲ့ရတော့အမေလက်ကကျန်းတဲ့ဆုပ်ပြတ်နေရပြီပေါ့ကွယ်ဒီမှာကြည့်ကြပါဦးအမေရဲ့အဝတ်စားတွေတောင်ပေးရလို့ကြာကြီးကခေါင်းဝင်စကိုတကားကြတဲ့ထည့်ပြလိုက်ရာဟာဟုတ်တယ်ကိုဒါမမေရဲ့ခေါင်းဝင်ပဲကလေးတွေလည်းတန်ရကင်းစွာနဲ့တကားကိုဖွင့်ပေးလိုက်ကြတယ်အိမ်ထဲရောက်တာနဲ့ကြာကြီးဟာမိဖို့ဆောင်နဲ့တန်းဝင်သွားတော့တယ်တားလို့သမီးတို့ခဏလေးဆောင်တော့အမေညစာပြင်ပြီးတော့ယူလာခဲ့ပါမယ်တကယ်တော့ကြာကြီးဟာအဝတ်စားတွေကိုအများဆုံးချွတ်ပစ်ခြင်းတဲ့အတွက်မိဖို့ဆောင်တဲ့ကိုပြေးဝင်တာပါဒီဝတ်စားတွေကတကူလုံးချီတုပ်ထားတဲ့အတိုင်းတင်းကျပ်နေတာပဲဒါတွေချွတ်ပြီးမှလွတ်လွတ်လပ်လပ်လှုပ်ရှားလို့ရမယ်မိဖို့ဆောင်နဲ့ဝင်သွားတဲ့ကြာကြီးရဲ့နောက်ကျောကိုကလေးနှစ်ယောက်ကလှမ်းကြည့်နေရခေါင်းဝင်းအောက်ကနေအမေကြီးတန်လန်ထွက်ကြနေတာကိုသိသွားလိတော့တယ်ဟာအမေမမဟုတ်ပဲကြာကြီးပဲလာညီမလေးပြေးစို့ကလေးနှစ်ယောက်ဟာအိမ်ထဲကပြေးထွက်ပြီးတော့ခြံထဲကတစ်ပင်မြင့်ကြီးပေါ်ဖက်ရက်တက်ကြတော့တယ်မိဖို့ဆောင်တဲ့ကနေကြာကြီးကခုံပြန်ထွက်လာတော့ကလေးတွေကိုမတွေ့ရတော့ဘူးဟာဟိုကလေးတွေဘယ်ရောက်ကုန်ပါလိမ့်ကြာကြီးဟာခြံထဲဆင်းရှာတော့လဲမတွေ့ပါဘူးဘယ်ရောက်သွားကြတာပါလဲတွေ့မယ်ဟင်းကလေးတွေလိုက်ရှာဖို့တဲ့လော်လော်ဆယ်ရင်ငတ်တာကခက်တယ်ဒီလိုနဲ့ရေတွင်းထဲကရေကုန်ငင်မလို့တွင်းထဲငုတ်ကြည့်လိုက်ရရေလာပြင်ပေါ်မှာကလေးနှစ်ယောက်ရဲ့ပုံရိပ်ထင်နေတာကိုတွေ့သွားလေတော့တယ်အောင်မဲဒင်းတို့ကဒီတွင်းသားကတစ်ပပေါ်တပ်ပုံနေကြတာကိုတွေ့ကြသေးတာပေါ့ကြာကြီးဟာတစ်ပင်ပေါ်တက်လိုက်ရပင်စီကပြောင်းချောနေတဲ့အတွက်တက်လို့မရပဲနဲ့ပြန်ချောကြနေတော့တယ်ဖက်ကလေးတွေဒီလိုပြောင်းချောနေတဲ့တစ်ပင်ကိုဘယ်လိုလုပ်တက်နိုင်ကြတာတော့ပင်စီကိုစီးတော့ပြီးတော့တက်ခင်တာလေဟဲ့ကလို့လားကြာကြီးလဲအိမ်ထဲပြန်ဝင်သွားပြီမိဖို့ဆောင်တဲ့ကစီပလင်းယူလာကပင်စီကိုစီးတော့ပြီးတက်လေတော့ရပင်စီရပိုချောနေတော့တယ်ဟာချောပါဟာကိုကြီးအဲ့ဒီကြာကြီးကအုံးတော်မရှိဘူးနော်ချောနေတဲ့ပင်စီကိုစီတော့ရင်ပိုချောမယ်ဆိုတာမသိချဘူးတကယ်ဆိုပစိန်နဲ့ပင်စီကိုအထည်လေးတွေထပ်ပြီးတက်ရမှာနော်ကိုအော်အဲ့ကလိုလားကြာကြီးလေအိမ်လေးထဲပြေးဝင်ပြန်ကပစိန်တက်လက်ယူလာပြီးတော့တစ်ပင်ရဲ့ပင်စီကိုပစိန်နဲ့ထစ်လေတော့တယ်ပြီးတော့မှတစ်ပင်ကိုဖတ်တဲ့ရလွယ်ကူစွာတက်လို့ရတော့တယ်အဲ့ဒီချိန်မှာကလေးနှစ်ယောက်ဟာတစ်ပင်ရဲ့အမြဲဆုံးထိပ်ပြတိတက်သွားကြရတယ်ကြာကြီးကလည်းတစ်ပင်ရဲ့ထိပ်ပြတိတက်လာခဲ့ပြီးတော့ကလေးနှစ်ယောက်ဟာလည်းတစ်ပင်ရဲ့ထိပ်ပြကတစ်ကိုင်းလေးထိတက်ခဲ့ပြီးရှေ့ဆက်တက်เสียမရှိတော့ဘူးညီမလေးကိုတို့ထက်တက်လို့မရတော့ဘူးဟင်ဒါဆိုညီမလေးတို့ဟာကြားကြီးရဲ့အစားကိုခံရတော့မှာပေါ့နော်အေးအဲ့ဒီလိုကြားစားမခံရအောင်ကောင်းကင်ဆောင်နမင်းကြီးကိုတိုင်တယ်ဆူတောင်းကြရအောင်ညီမလေးရေဒီလုံးနဲ့ကလေးနှစ်ယောက်ဟာကောင်းကင်ဆောင်နမင်းကြီးကိုတိုင်တယ်ဆူတောင်းကြတော့တယ်အိုးအရှင်ကောင်းကင်ဆောင်နမင်းကြီးကျွန်တော်တို့ကိုကယ်တင်တော်မူကြပါကြားဆိုးကြီးရဲ့ရန်ကလွတ်မြောက်စေဖို့ကြိုးတစ်ချောင်းချပေးတော်မူပါကျွန်တော်တို့ကိုကယ်ဆယ်မယ်ဆိုပါကကြိုးခံချပေးပါမကယ်ဆယ်ခြင်းမှုဆိုရင်တော့ကြိုးစစ်စစ်ကိုသာချပေးတော်မူပါသူတို့အဲ့ဒီလိုဆူတောင်းပြီးတာနဲ့ကောင်းကင်ကနေကြိုးတစ်ချောင်းကျလာတော့တယ်ကြာဆိုကြီးကတစ်ပင်ရဲ့ထိပ်ဆုံးရောက်လူဆက်ဆက်မှာပဲကလေးနှစ်ဟာကျိုးကိုဆွဲပြီးတော့ကောင်းကင်ဘုံကိုလင်းမြစာတက်သွားရကြာဆိုကြီးကကလေးတွေကိုဖမ်းလို့မမိတော့ပါဘူးမိလူမိခင်မကွာကြာဆိုကြီးကဒေါသမြတ်ချောင်းချောင်းထွက်သွားပြီးတော့ကောင်းကင်ဆောင်နမင်းကြီးကိုလှမ်းအော်ပြောတောင်းဆိုလိုက်တယ်ဘိုးကောင်းကင်ဆောင်နမင်းကြီးကျုပ်တက်ပါကျိုးတစ်ချောင်းချပေးစမ်းပါအဲ့ဒီခါကောင်းကင်ဘော်ကနေကျိုးတစ်ချောင်းကျလာတော့တယ်ကြာဆိုကြီးလည်းကျိုးကိုခုံဆွဲကကောင်းကင်ဘော်တက်ဖို့ကြိုးစားလိုက်စမ်းပါပဲကျိုးဟာကောင်းကင်ဘော်ကိုတဟုန်တိုးတက်သွားတော့တယ်ဒါပေမဲ့ကြာဆိုကြီးအတွက်ချပေးတဲ့ကျိုးဟာစိတ်မြင့်နေတဲ့အတွက်ပြုတ်ကျသွားရအမလီကျိုးပြုတ်ကျပါပြီဗျကြာဆိုကြီးဟာမြေပြင်ပေါ်ကိုပြုတ်ကျကမရှုမလာတေးပွဲဝင်သွားရပါတော့တယ်ကလေးနှစ်ယောက်ကတော့ကောင်းကင်ပေါ်ရောက်ရှိသွားရ
ကောင်းကင်ဆောင်နာမည်ကြီးကအကိုဖြစ်သူကိုစူပေးလိုက်တယ်လူကလေးတင်ဟာသူရိန်နေမင်းဖြစ်စေငမဖြစ်သူကိုလည်းစူပေးတယ်မင်္ဂလေးတင်ဟာဆန္နာလာမင်းဖြစ်စေတည်းဒီလိုနဲ့အကိုဖြစ်သူဟာသူရိန်နေမင်းဖြစ်သွားပြီးတော့ညီမဖြစ်သူကတော့ဆန္နာလာမင်းဖြစ်သွားလေတော့တယ်ဒါပေမဲ့ညီမဟာတညတာလုံးမောင်မောင်မဲမဲညကောင်းကင်ရကြီးထဲမှာနေရတဲ့ဆန္နာလာမင်းဘဝကိုမပြောဘူးဖြစ်နေတယ်အဲ့ဒါနဲ့အကိုဖြစ်သူနဲ့တိုင်ပင်ပြီးတော့သူရိန်နဲ့လာမင်းဆန္နာတို့နေရချင်းလဲလိုက်တော့တယ်ဒါပေမဲ့ကဘာပေါ်ကလူတွေအလုံးဟာတနေ့လုံးသူမကိုပဲမော့မော့ကြည့်နေကြတဲ့အတွက်အနေရထိုင်ရခက်လာတော့တယ်ကိုရေလူတွေကညီမကိုတအားပဲမော့မော့ကြည့်နေကြတယ်ညီမမနေတတ်တော့ဘူးဒါဆိုလဲညီမရဲ့အလင်းရောင်ကိုပို့ပြီးတော့ဆူဆူရဲရဲတောက်ပေါက်အောင်အလင်းအရှိန်ကိုမြင့်လိုက်ပေါ့အဲ့ဒီချိန်ကစပြီးသူရိန်နေမင်းရဲ့အလင်းဟာတအားလင်းတောက်ဆူရဲလာတဲ့အတွက်လူတွေရဲ့ဆူဆူဆက်ဆက်ကြည့်ရှုခံရခြင်းကနေကင်းလို့သွားပြီးတော့လာမင်းဆန္ဒကတော့လူတွေကြည့်ကျင်တိုင်းကြည့်လို့ရနေတော့တယ်ကလေးတို့ရေဒီပုံမြင်လေးကိုဖယ်ပြီးတဲ့အခါသူတစ်ပါးကိုအယုံမလဲတင်ကြောင်းသင်ခန်းစာရယူရမယ်နော်ပြီးပါပြီခင်ဗျာခုလိုနားတော့အားပေးကြတဲ့ပရိသတ်တွေရောချင်းဒီတိုင်းကိုကျေးဇူးထူးတင်ရှိပါတယ်ခင်ဗျာ